မင်းတို့ဘလောက်တက်တက်เนาะငါတို့မှာစစ်သားတွေမကုန်ဘူးကငါတို့ခြေရန်ပို့ဖို့အတွက်ငါတို့ကာကွယ်ဖို့အတွက်ဒီစစ်သားတွေကိုငါတို့အနူနီးနဲ့မရရင်အကြံနီးနဲ့အခုစစ်မှုထမ်းဥပဒေတွေပြဋ္ဌာန်းလိုက်တယ်เนาะပထမတစ်ကြိမ်ပြီးသွားပြီစစ်သား9000ရသွားပြီဟောအခုဒုတိယတစ်ကြိမ်သူစ조사တယ်ဒုတိယတစ်ကြိမ်ပြီးသွားရင်တစ်ခါ1000ဆိုတဲ့အားကနဲတာမှမဟုတ်တာအဲ့တော့ဒီအနူနီးအကြံနီးတွေတော့ပြီးမင်းအောင်လိုက်စစ်တက်ကဟိုသူတို့ကိုကာကွယ်ပေးဖို့သူတို့အတွက်အသေးခံပေးဖို့စစ်သားကိုရအောင်သူတို့လှုပ်ယူတယ်ဟောပတ်ဆံလာဖဘုံတို့လိုအလူခံစရာမလိုဘူးတယောက်ကိုဘလောက်ပေးရမယ်ဆိုပြီးတော့အတင်းအဓမ္မလိုက်ကောက်တယ်နော်ဒါကြောင့်စစ်သားလည်းသူတို့အတွက်အနူနီးအကြံနီးတုံးပြီးတော့ထုတ်ယူတယ်ငွေကိုလည်းပဲအနူနီးအကြံနီးတုံးပြီးတော့သူတို့ရအောင်ထုတ်ယူတယ်ဖဘုံတို့ပြည်သူတွေစကရအောင်ညှစ်ယူတယ်ပေါ့နော်ဟောသူတို့အာဏာသိမ်းတာကိုကုံတရေရှိလူတန်းစားအတိုင်းဝိုင်းကသူတို့ကိုဘလောက်တောင်ထောက်ခံတယ်လဲဆိုတာကိုပြကျင်တဲ့အတွက်ဖိုးတို့တော်လိုင်းသမားတွေကိုချိန်ချောက်ခြင်းတဲ့အတွက်ကြောင့်ဒီယာရုအဖြုတ်တက်တွေခဏခဏလုတ်တယ်ပေါ့နော်ဒါသူတို့ရဲ့သူတို့ကိုထောက်ခံတဲ့သူတွေဘလောက်တောင်များလဲဆိုတာကိုဟိုအင်အားပြတာပေါ့နော်ဖိုးတို့အင်ကဖိုးဘွားတော့အဲ့လိုသုံးသက်တယ်ပေါ့နော်ဒါကြောင့်သူတို့ထောက်ခံတဲ့သူတွေဘလောက်များလဲဆိုတာအင်အားပြကျင်တဲ့အတွက်ကြောင့်အလှဲ့ကျစနစ်နဲ့ဒီယာဒူးအဖြုတ်တက်တွေလုတ်တယ်ပေါ့နော်မင်း6လကဲမင်း6လပြီနာနောက်တစ်ဖွဲ့တက်ကဲနောက်တစ်ဖွဲ့6လမင်း6လပြီနာအဲ့တော့သူတို့အဖွဲ့အင်အားဘလောက်ရှိတယ်သူတို့ကိုဘလောက်ထောက်ခံလဲဆိုတာအင်အားပြဒါကြောင့်လည်းပဲစစ်ဘုတ်ချုပ်တွေနှစ်ပေါင်း80ကျော်ဟိုရေရှည်ရက်တီလို့ရတာပေါ့နော်ရေရှည်ရက်တီလို့ရတာပေါ့ဒါကြောင့်လူယုံမာတွေလူစုပ်လူပဲ့တွေအင်အားကောင်းကြတယ်စီးလုံးကြတယ်ညီညွတ်ကြတယ်နောက်တစ်ခုကဖုံးတို့ပြည်သူတွေမေ့ပြောက်သွားတာတစ်ခုရှိတယ်ပေါ့ရာကုန်တိုင်းတောင်ကလာမြို့နယ်မှာနော်တော်လန်ရေးရဲဘော်တယောက်ကိုသေးဆုံးတဲ့အထိရိုက်တက်ခဲ့တဲ့ငွေတောင်စားတော့ဆိုင်ဒီကနေ့ UG အဖွဲ့ကဘုံဖောက်ခွဲခဲ့တယ်ပေါ့နော် UG အဖွဲ့ကဘုံဖောက်ခွဲခဲ့တယ်ဒါပေမဲ့ဖုံးတို့ပြည်သူတွေကတော့အဲ့ဒီတောင်ကလာငွေတောင်စားတော့ဆိုင်ကိုအားလုံးမေ့သွားကြပြီပေါ့နော်မေ့သွားကြပြီပေါ့အဲ့ဒီငွေတောင်စားတော့ဆိုင်ဟာစစ်တပ်အလိုကျဘလောက်တောင်အလိုကျလဲဆိုရင်ငွေတောင်စားတော့ဆိုင်ဝန်ထမ်းတွေကဖုံးတို့တော်လည်းသမားတယောက်ကိုဖမ်းဆီးပြီးတော့ရိုက်တက်ခဲ့တာပေါ့နော်အဲ့လောက်ထိတောင်မှမဲအောင်လိုက်အလူကြပေါ့ဒီကနေ့အဲ့ဒီငွေတောင်စားလောက်ဆိုင်ကို UG တွေကဘုံဖောက်ခွဲခဲ့တယ်နော်ဘုံဖောက်ခွဲခဲ့တယ်နောက်တစ်ခုကဒီကနေ့ Facebook စာမျက်နှာနဲ့ Messenger တွေတုံးလို့မရတဲ့အထိနော်မြန်မာနိုင်ငံမှာVPN များချိတ်ဆက်လို့မရတဲ့အထိဖြစ်ခဲ့တယ်ပေါ့နော်ဒီကနေ့ VPN นี่ချိတ်ဆက်လို့မရတဲ့အထိဖြစ်ခဲ့တယ်မဲအောင်လိုက်က VPN นี่ကိုပါထိန်းချုပ်ပစ်ပုံရပါတယ်ပေါ့နော် VPN นี่ကိုဘန်ပစ်ပုံရတယ်ပေါ့နော်ဒါတွေအကုန်လုံးကတရုတ်ကထိန်းချုပ်ထားတာလေဗျာအဲ့တော့အာဏာသိမ်းပြီးတဲ့ကမဲအောင်လိုက်ကဒီအင်တာနက်ဆိုရှယ်မီဒီယာတွေအကုန်လုံးကိုလိုက်ပြီးတော့ထိန်းချုပ်နေတာပေါ့ဒီကနေ့လည်းပဲFacebook နဲ့ Messenger တွေတုံးလို့မရအောင် VPN တွေကိုလိုက်ပြီးတော့ဟိုထိတ်ချုပ်နေတယ်လို့ထင်တယ်ပေါ့နော်ထိတ်ချုပ်နေတယ်လို့ထင်တယ်ပေါ့နောက်တစ်ခုကဟောမဲအောင်လိုက်ရဲ့စိတ်ရတော်တဘာဝတရားရိပ်သာမှာအခုစားဝတ်နေအခက်ခဲကြုံနေရတယ်เนาะမဲအောင်လိုက်ကိုယ်ွယ်တဲ့တဘာဝတရားရိပ်သာစိတ်ရတော်ဥဥဒမရဲ့ကြောင်းတိုက်မှာပေါ့နော်စားဖို့နေအခက်ခဲကြုံနေတယ်တဲ့အဲ့ဒီတဘာဝတရားရိပ်သာမှာခိုလုံနေတဲ့ပြည်သူတွေအများကြီးရှိတယ်ပေါ့နော်အခုကုံစည်နှုံးနေကြီးတဲ့အတွက်ကြောင့်နောက်တစ်ခုကအဲ့ဒီတဘာဝတရားရိပ်သာကိုဘယ်သူမှလည်းမကြည်ညိုတော့ဘူးမလှူဒန်းတဲ့အတွက်ကြောင့်ပေါ့နော်ကုံစည်နှုံးကလည်းကြီး
သဘာဝတရားရေးတာကိုဘယ်သူမှမကြည်ညိုတော့တဲ့အတွက်ကြောင့်ဘယ်သူမှမလှူဒန်းတော့တဲ့အတွက်ကြောင့်ဟိုစာဝတ်နေရေးတွေတော်တော်လေးခက်ခဲနေတယ်ဟောသူ့အတွက်ဒီဇိုင်းမမတ်ဟောပြောပေးနေခဲ့တဲ့ဒီသဘာဝတရားရေးတာចောင်းတိုက်ကိုမင်းအောင်လှိုင်ကဘာကြောင့်ပစ်ထားတာတော့စားစရာတောက်စရာတွေအမှန်တကယ်ဆိုစပွန်ဆာပေးရပါလေနော်တကယ်ဆိုသူ့အတွက်အများကြီးလှုပ်လှုပ်ပေးခဲ့တယ်အဲ့ဒီလှုပ်လှုပ်ပေးခဲ့တဲ့ဒီသဘာဝတရားရိပ်တာចောင်းတိုက်ကိုပြစ်မထားသင့်ဘူးနော်စားဖို့နေရည်လျှက်စစ်မီးတွေအကုန်လုံးစပွန်ဆာပေးသင့်တယ်ပေါ့နော်စပွန်ဆာပေးသေးတယ်အခုတော့ဒုက္ခရောက်နေပြီတဲ့နော်ဒုက္ခရောက်နေပြီနောက်တစ်ခုကဘင်္ဂလီနဲ့ရိုများเนาะညီကိုများကိုဖို့ဖို့ပြောပြချင်တာကဘုံပြောပြမလို့ဆိုပြီးတော့ရီမှန်းတတ်တာဒါဒီကနေ့ပြောပြဖို့အချိန်ရောက်လာခဲ့ပြီပေါ့เนาะပြောပြဖို့အချိန်ဒါကြောင့်ဘင်္ဂလီနဲ့ရိုညီကိုမောင်နှမများနားထောင်စေချင်ပါတယ်နားထောင်စေချင်ပါတယ်အဲ့ဒါကဘာလဲဆိုရင်ရုရှားရဲ့တိုက်ခိုက်မှုကြောင့်ယူကရိန်းရဲ့ခပ်ကီမြို့မှာအရက်သားတွေတေဆုံးမှုတော်တော်လေးများပြားလာတယ်။အဲ့တော့လူအခွေကြီးကိုဦးစားပေးတဲ့ကဘာကြီးနဲ့ကုလသမဂ္ဂဘယ်တွေရောက်ဘာစားပတ်လဲမထုတ်ဟမ်သူတို့အစ်စရေးနဲ့ပါလက်စတိုင်းဘက်ကိုရောက်သွားပြီ။ယူကရိန်းနဲ့ရုရှားကိုစိတ်မဝင်စားကြတော့နော်ယူကရိန်းရဲ့ခပ်ကီမြို့ကိုရုရှားကစစ်အင်အားတိုင်းနဲ့ချီပြီးတော့ဝင်တိုက်တာနော်အဲ့ဒီမှာအယက်သားပြည်သူပေါင်းအများကြီးသေဆုံးခဲ့တယ်အဲ့မှာကုလသမဂ္ဂဘာသမ်းမမထွက်ဘူးနဲအဲ့တော့ကုလသမဂ္ဂကိုမြန်မာနိုင်ငံကပြည်သူတွေကနာမည်ပေးတတ်တာရှိတယ်ကလားသမန်တဲ့နော်ကလားသမန်တဲ့အဲ့ဒီကလားသမဂ္ဂအခုဒီလောက်ရုရှားကယူကရိန်းရဲ့ခပ်ကီမြို့ကိုเนาะစစ်ရအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာပြည်သူတွေအများကြီးတင်တာဒီကလားသမတ်ကဘာမှမလုပ်ဘာမှမပြောဘူးเนาะအဲ့တော့ယူကရိန်းမှာတည်နေတဲ့ပြည်သူတွေဟာလူသားတွေမဟုတ်ဘူးလားဟင်ဘာလဲမူဆလင်တွေမဟုတ်လို့လားဒါဖို့ဖို့သွေးတို့လှုပ်ဆော်နေတာမဟုတ်ဘူးเนาะဖြစ်တဲ့ဖြစ်တတ်တာကိုပြောနေတာအခုခပ်ကိမျိုးမှာတည်နေတဲ့ပြည်သူတွေကမူဆလင်တွေမဟုတ်လို့လားဟင်ဒီကလားသမတ်ကိုမေးချင်တာလေမူဆလင်တွေမဟုတ်လို့လားနောက်တစ်ခုကယာဖြာယာဖာမျိုးကိုဒီပါလက်စတိုင်းရဲ့ယာဖာမျိုးကိုစစ်မတိုက်ဖို့အတွက်အမေရိကန်နဲ့ကုလသမဂ္ဂကအကြိမ်ကြိမ်တားနေတဲ့ကြားထဲကနေပြီးတော့ဒီအစရေးဝင်းကြီးချုပ်နေတန်ယာဟုကတိုက်ဖြစ်အောင်တိုက်တယ်ပေါ့နော်သူကဘာကြောင့်ဒီယာဖာမျိုးကိုဝင်တိုက်ရတယ်လဲဆိုရင်ဒီယာဖာမျိုးမှာဟာမတ်စ်တွေအများကြီးရှိတယ်အဲ့ဒီဟာမတ်စ်တွေကိုသူကဝင်တိုက်တာပေါ့နော်အဲ့တော့ဟာမတ်စ်တွေကိုဝင်တိုက်ရင်းနဲ့ဒီဒုက္ခသည်စခန်းမှာရှိတယ်ပြည်သူပေါင်း50နီးပါးတေဆုံးခဲ့တယ်ပြည်သူပေါင်း200ကျော်ဒဏ်ရာရရှိခဲ့တယ်ပေါ့နော်အခုကျတော့အဲ့ဒီနေတန်ယာဟုကဟိုဘာမှမဆိုင်တဲ့ပြည်သူတွေကိုထိခိုက်ခဲ့တဲ့အတွက်ကြောင့်သူဝမ်းနေဝမ်းနေပါတယ်တဲ့နော်သူ့ရဲ့လုပ်ရဟာမှားယွင်းသွားခဲ့ပါပြီဆိုပြီးတော့သူဒီကနေ့ထုတ်ပြောခဲ့တယ်ပေါ့နော်အမှန်ဆိုရာဘာမျိုးကိုသူဝင်တိုက်ခဲ့တာဒီပြည်သူတွေကိုထိခိုက်သွားတဲ့အတွက်ကြောင့်သူ့လုပ်ရကမှားယွင်းသွားပါတယ်ပေါ့နော်ဝမ်းနေပါတယ်ပေါ့နော်ဆိုပြီးတော့သူအမှားကိုသူဝင်ခံခဲ့တယ်ပေါ့ဗျာသူ့အမှားကိုကဲအဲ့ဒီယာဘာမျိုးမှာရှိတဲ့ဟိုမူဇနင်းနေအများကြီးကိုတတ်နေတာဒီကလားသမတ်ကဘာရီဝဲသွားပြီးအကူအညီတွေပေးခဲ့တယ်ဟမ်ဟိုမြန်မာနိုင်ငံမှာရှိပါတယ်ဆိုတော့ဘင်္ဂလီအဖွဲ28ဖွဲ့ကဘာစာတွေထုတ်ခဲ့တယ်ဟမ်ဘာရီသွားကူညီခဲ့တယ်ဆိုတော့ဖို့အဲ့ဒါတွေကိုပြောပြချင်တာပေါ့နော်ဘင်္ဂလီ28ဖွဲ့ဘာတွေသွားကူညီခဲ့လဲဘာစာတွေထုတ်ခဲ့လဲဟောဒီကလားသမတ်ကရောဘာတွေသွားကူညီခဲ့လဲဘာစာတွေထုတ်ခဲ့လဲပေါ့နော်
နောက်တစ်ခုကဗျာออสเตรเลียနိုင်ငံရဲ့မြောက်ဖက်မှာရှိတဲ့ကျွန်းနိုင်ငံလေးเนาะပါပူအာနယူဂီနီနိုင်ငံမှာဟောပြင်းထန်တဲ့မြေပြိုကျမှုကြောင့်လူပေါင်း2000သေဆုံးခဲ့ရတယ်ပေါ့เนาะဒါကြောက်စရာကောင်းတယ်เนาะဆိုတော့ออสเตรเลียရဲ့မြောက်ဖက်ဆိုတော့ဖဖို့တို့ကဩဟိုออสเตรเลียနိုင်ငံသားတွေလို့ပဲအသားဖြူတဲ့လူတွေလို့ထင်တာမဟုတ်ဘူးဟိုအာဖရိကတိုက်ကလူမျိုးတွေเนาะနီဂရိုးတွေပေါ့เนาะနီဂရိုးတွေပေါ့အာဖရိကတိုက်ကလူမျိုးတွေပေါ့နီဂရိုးတွေအဲကြောင့်ออสเตรเลียနိုင်ငံရဲ့မြောက်ဘက်မှာရှိတဲ့ပါပူအာနယူဂီနီနိုင်ငံမှာမြေပြိုပြီးတော့လူ2000သေဆုံးခဲ့တယ်။ဟောအဲ့ဒီနိုင်ငံကိုကြည့်လိုက်တော့ဟိုအာဖရိကတိုက်ကလူမျိုးပုံစံနီဂရိုးတွေပေါ့နော်။ကိုယ်ကွယ်တဲ့ဘာသာကမွတ်စလင်တွေဖြစ်ဖို့များတယ်ပေါ့နော်။အဲ့တော့အဲ့ဒီမှာလူ2000ကျော်သေတာဗျာ။ဒီကလားသမတ်ကဘာလို့အကူအညီတွေမပေးတာလဲ။ဘာလို့စာတွေမထုတ်တာလဲ။ဟမ်အဲ့ဒီမှာဘင်္ဂလီအရက်ဖတ်28ဖွဲ့ကဘာလို့အကူအညီတွေတော့မပေးတာလဲ။ဘာကြောင့်ဝမ်းနဲ့ကြောင့်စားတွေမထုတ်တာလဲ။အခုမြန်မာနိုင်ငံကလူအခွင့်အရေးကိုတော်တော်ကြီးအလေးနက်ထားပါတယ်ဆိုတော့အရက်ဖတ်185ဖွဲ့ကရော195ဖွဲ့ကဘာလို့ဝမ်းနဲ့ကြောင့်တဝန်လွှာတွေမပေးဖို့ကြရလဲ။ဟမ်မပေးဖို့ကြရလဲ။အခုပါလက်စတိုင်းရဲ့ယာဖာဒုက္ခသည်စခန်းမှာလူတွေသေးတာအဓိကတန်ရာတွေရတာကိုဒင်ဘေကလီအရက်ဖတ်28ဖွဲ့ကဘာလို့အကူအညီတွေမပေးတာလဲ။ဘာကြောင့်ဝမ်းထဲကြောင့်စားတွေမထုတ်ကြရလဲ။ဒီအရက်ဖတ်195ဖွဲ့ကရောဘာလို့ဝမ်းထဲကြောင့်စားတွေမပေးဖို့ကြရလဲပေါ့နော်။အဲ့တော့သူတို့ကလူတွေမဟုတ်ဘူးလား။